班长无言，不露别么嘞？哎，大妈妈好，用下对比说白了，那么是比到班长无言。塞表变成了公民的困难是对吧？公民啊，看苗有苗子的故意比吧里面，比耶，看苗平时没有耐劳昂，只得多里面。New York Mural ကကျွန်တော်ရဲ့ Tram Tower ဆိုရင်လာရောက်လည်ပတ်သူအများဆုံးစောင့်အောင်ထဲမှာတစ်ခုပါဝင်ဖြစ်နေပါပြီ Tram Tower ရဲ့ဆွဲဆောင်မှုအများဆုံးဟာအဲ့ဒီအစောင့်အောင်ကိုဝန်းရံထားတဲ့တစ်ပင်တွေပါ New York ကိုခမားပထမဆုံးချိန်ရောက်လာတာဆိုရင်တော့ရောက်ရောက်ချင်းခမားသွားလည်ရမယ့်နေရာဟာ Tram Tower ပါပဲခမားရင်သက်ရှူမော်ဖြစ်သွားစေရပါမယ်တကယ်လှတဲ့ရှူခင်းမှာတစ်ပင်တွေခြုံရွယ်တွေကြောက်တုံတွေရီဒူကွန်တွေပန်းပွင့်တွေဟာတာမန်ဆောက်အောင်တစ်ခုပကြီးကားတစ်ချက်ဖြစ်သွားအောင်လုပ်နိုင်စွမ်းပါတယ်ပန်းဥယင်ဟာအဆောက်အုံတစ်ခုရဲ့တန်ဖိုးကိုပစ္စည်းနဲ့လှုပ်အားအထက်အဆများစွာအပုံကြီးပိုတက်စေပါလိမ့်မယ်ကုမ္ပဏီငါးပြီးမလုပ်နိုင်ဘူးဆိုရင်ကိုယ့်ဘာသာကိုလုပ်ပါအကုန်ကြလေတက်တာတယ်ကျမ်းမာရေးနဲ့လည်းညီညွတ်တယ်အေးကိုကဒါမျိုးဝါသနာမပါဘူးဆိုရင်တော့ကျွန်တော်လိုပဲငှားလုပ်ပါအဲ့ဒီမှာပြဿနာကခမားကိုလှုပ်ပေးမဲ့လူဟာခမားရဲ့အကြိုက်ကိုတီးဖို့ခမားရဲ့ငွေကြေးကိုထဲထွက်ဖို့နဲ့တတ်မှတ်ထားတဲ့အချိန်မှာပြီးစီးဖို့ကိစ္စတွေပါပဲတခုတော့တတိချက်ပါပေါ်ချောင်ကောင်းလိုက်ရင်ပေါ်တာချောင်တာတော့ဟုတ်ပါရဲ့မကောင်းတာများတတ်တယ်ဆိုတဲ့အချက်ပါပဲခက်ချာချာကန်ထရိုက်နဲ့ငှားရင်ပြန်ပြင်ရတာလူမျိုးလိုပေါ့ပြင်ရုံဆိုကိစ္စမရှိသေးဘူးစံချိန်စံညွှန်းမမီလို့ရှိရင်သွားရောမတွေ့ဝင်စရာပဲပန်းချံဥယျာဉ်ကုမ္ပဏီရှာမယ်ဆိုရင်အဲ့ဒီကုမ္ပဏီကအရေးအသွေးကိုအိန္ဒိယကျင်းတွေဒါမှမဟုတ်သူနဲ့ဆက်ဆံမှုတွေလုပ်ငန်းပိုင်ရှင်တွေစီကအတိပြုချက်ယူတင်ပါတယ်ပြီးတော့အဲ့ဒီကုမ္ပဏီလှုပ်သွားတဲ့လက်ရာတွေကိုလည်းတွားကြည့်နိုင်ပါတယ်ဒါကပိုသေးကြတဲ့နေပါတိတ်မနှိပ်ဘူးထင်ရင်နောက်တစ်ဦးရှာဖို့ချက်ချင်းဆုံးဖြတ်နိုင်တာပေါ့နောက်တစ်ခုကအဲ့ဒီကုမ္ပဏီသုံးနေတဲ့ဆက်ပစ္စည်းတွေကိုလည်းကြည့်ပြီးအကဲခတ်နိုင်ပါတယ်သူတို့တုံးနေတဲ့ဆက်ပစ္စည်းတွေကခက်ချာချာဆိုရင်အဲ့ဒီပန်းကြံကြီးလည်းခက်ချာချာပဲနေမှာတည်ကြပါတယ်။နောက်တစ်ချက်ကသူတို့လုံနေတဲ့လုံနီးလှုပ်ဟန်ကိုလိလာရပါမယ်။ပြင်ဆင်ထိမ့်သိမ့်စေးအနည်းဆုံးနဲ့နှစ်ရှည်ရှည်ခံမခံဆိုတာတည်ကြအောင်လိလာရပါမယ်။တစ်ပင်တွေကိုဘယ်သူမှခဏခဏစိုက်မနေချင်ကြပါဘူး။ဒီလိုကုမ္ပဏီကြီးတွေဟာအပြိုင်ဆိုင်ကျဲနေကြတာပါ။ကောင်းဆုံးလုပ်ပေးနိုင်တဲ့ကုမ္ပဏီတွေများပါတယ်အဲ့ဒီအထက်ကကိုကဲခတ်မှလို့ဒါမှမဟုတ်လူပေါင်းမှလို့အပင်တွေ6လလောက်နဲ့တည်ကုန်ရင်တော့ခမည်းပစံတွေအဟောတိကံတဲတဲ့ရည်သွန်ဖြစ်ကုန်မှာပဲအဲ့ဒီကိစ္စ OK ပြီဆိုရင်တော့ခမည်းပိုင်ပစ္စည်းတွေတန်ဖိုးထောင်တက်သွားပြီပေါ့ကျွန်တော်ခေါင်းကွင်းတွေလျှောက်လုံတုံးကတစ်ပင်လှန့်လှတွေအများကြီးဝယ်ပေးတယ်ဒါပေမဲ့ပြိုးဥယျာဉ်တွေမှာကိုလိုချင်တဲ့အပင်ကရှိချင်မှရှိတာတခါတလေကိုလိုချင်တဲ့အပင်ကိုသူများအိမ်နောက်ဘေးမှာသွားရင်းလာရင်လှမ်းမြင်ခြင်းမြင်တာအဲ့လိုခါမျိုးဆိုရင်ကျွန်တော်ကဒရိုင်ဘာကိုမောင်းဝင်သွားခိုင်းပြီးတကားကိုခောက်တော်တာပဲအများအားဖြင့်အမျိုးသမီးတွေနဲ့တိုးတက်ပါတယ်အဲ့ဒီအခါကျွန်တော်ကဟယ်လိုမလေးရေကျွန်တော်တော့မလေးရဲ့ဟောဟိုတစ်ပင်ကိုမရမကဝယ်ရတော့မယ်ပြုလို့စကားဆက်တတ်ပါတယ်အဲ့ဒီအခါမျိုးမှာကြုံရတာကတော့"အိုးဖျားသခင်"ဒေါ်နယ်ထရမ့်ကိုယ်တိုင်ပါလားကျမဖြစ်မယုံနိုင်အောင်ပါပဲရှင်ဆိုတာမျိုးပါအဲ့ဒီတော့မှဟောဟူနာကမလန်းမကန်းမှကောက်ကွင်းလုံနေကြောင်းလော့စ်အိန်ဂျလီမာတုံးကပင်လယ်ကမ်းကြီးကောက်ကွင်းမျိုးဖြစ်လာမယ်အကြောင်းဘာညာဘာညာပေါ့ကျွန်တော်ရတာများပါတယ်အဲ့ဒီနီးနဲ့တစ်ပင်ကြီးတွေရခဲ့တာမနှဲတော့ဘူးလေအဲ့ဒီလိုရှားပါတစ်ပင်တွေကိုတနိုင်ငံလုံးမှာရှိနေတဲ့ကျွန်တော်ကောက်ကွင်းတိုင်းမှာတွေ့မြင်နိုင်ပါတယ်ပြောရွှေမှုအခါခတ်သိငွေနဲ့မွေနိုင်ပါဘူးဒါပေမဲ့ပင်မြင့်ပင်ဆောက်ကြီးတွေကိုတော့ဝယ်နိုင်သဗျာအိမ်တွင်အလှဆင်မှုဘလောက်အရေးကြီးတယ်လဲအိမ်တွင်လှဆင်တဲ့ကိစ္စကိုကျွန်တော်ကတော့အိမ်မြေဝယ်ရောင်းပွဲစားတွေကိုမြင်တယ်လို့ပဲမြင်တယ်အဲ့ဒီလုပ်ငန်းကိုလုပ်နေတဲ့ကုမ္ပဏီတွေဟာတိတ်အရေးကြီးတယ်တိတ်တန်ဖိုးရှိတယ်ခမားအိမ်ခမားရုံးခန်းအတွက်ဘလို့အလှဆင်မဲဆိုတာပထမခမားကိုယ်တိုင်စိတ်ကြိုက်အကျန်းပုံဖော်ပါပြီးရင်သူတို့လိုကုမ္ပဏီတွေတဲကတကယ်အရေးချင်းပြည့်တဲ့အတော်ဆုံးအကောင်ဆုံးကုမ္ပဏီတစ်ခုကိုရွေးငှားပါဒါမှခမားစိတ်ကူးတိုင်းပုံပေါ်လာပါလိမ့်မယ်ခမားရဲ့အိမ်ဒါမှမဟုတ်ရုံးခန်းရဲ့ပတ်ဝန်းကျင်ကို
ခမည်းစိတ်ကူးထားတဲ့အတိုင်းသူတို့ကဖန်တီးပေးပါလိမ့်မယ်။ခမည်းကြိုက်တဲ့နေစရာဖြစ်ဖြစ်၊ရုံကန်ဖြစ်ဖြစ်၊စားတောက်ဆိုင်ဖြစ်ဖြစ်တွေ့ပြီးဆိုရင်ဘီတုကဘသူလဲ၊ဘဲကုမ္ပဏီလဲ၊အလားတူအတွင်းပြင်ဆင်တာဘဲကုမ္ပဏီလဲတည်တည်ချာချာမေးပါ။ပွဲစားရှာတုန်းကလို၊ကန်ထရိုက်ရှာတုန်းကလိုပဲတည်တည်ချာချာလေ့လာပြီးမှငါပါသူတို့ဒီဇိုင်းထုတ်တဲ့အခါကိုလိုချင်တာနဲ့ထပ်တူညီမညီဂယူဆိုင်ပါသူတို့စိတ်တိုင်းကျဖြစ်စေဖို့ကသူတို့တာဝန်အင်ရှင်ရဲ့အကြိုက်ကဘလောက်ခင်းနောက်ကြနေနေဘလောက်ခေရှိပြေးနေနေမဆိုင်ဘူးသူတို့နီးလန့်ရှာပြီးဖြစ်အောင်လုပ်ပေးရမှာပဲတချို့လူတွေကြပြန်တော့လဲအမြင်လွဲနေကြတတ်တယ်အိမ်တွင်းလှဆင်လုပ်ငန်းလုပ်တဲ့လူတွေဟာသူတို့ပတ်စံမဟုတ်တိုင်းနင်းကန်သုံးတယ်လို့ထင်ကြတယ်သူတို့ဟာခမည်းရဲ့ငွေကြေးကိုရောအချိန်ကိုပါတက်တောင်လုပ်ပြီးနိုင်တဲ့လူတွေပါသူတို့လုပ်ငန်းဟာပရိဘောဂဆိုင်တွေမှာရှောက်ကြည့်ပြီးလိုချင်တာလေးတွေလက်ညှိုးထိုးတာထက်တော့ခက်ခဲနဲ့နေပါတယ်တကယ်တော်တဲ့လူတွေဟာကာလဒေတာပယောဂကိုခွဲခြားနားလေတယ်အယောင်သွေးကိုသူ့နေရာနဲ့သူရွေးတတ်တယ်သုံးဆွဲတဲ့ပစ္စည်းရွေးတဲ့နေရာမှာလည်းအလားတူပဲအတော်ဆုံးလှဆင်ကုမ္ပဏီတွေဟာလုပ်ငန်းကျွမ်းကျင်မှုနဲ့အမှုပညာကိုပေါင်းဆက်ထားနိုင်သူတွေပဲကောသောအယောင်အသွေးအမျိုးအစားရွေးတာကဆပီပီရောမလုပ်ဘူးအချိန်ကြာကြီးယူတယ်။ကောသောဒီဇိုင်းစာအုပ်အမျိုးမျိုးကိုရက်ပေါင်းများစွာလေ့လာတယ်။အဲ့ဒါဟာကျွန်တော်တို့ခမည်းတော်အတွက်တိတ်ပြင်းစရာကောင်းတဲ့အလုပ်ပါ။စိတ်လည်းမရှိနိုင်ကြပါဘူး။အချိန်လည်းမပေးချင်ကြပါဘူး။သူတို့ကတော့အဲ့ဒီလိုမဟုတ်ဘူး။ကောသောဆိုင်တွေ၊ရှေးဟောင်းပစ္စည်းဆိုင်တွေ၊ပရိဘောဂဆိုင်တွေကိုရှောက်မွေပြီးခမည်းတော်ပုံစံနဲ့တကွတင်ပြလိမ့်မယ်။ပြီးတော့ခန်းစည်းဒီဇိုင်းသုံးမယ်စီနမူနာအစခမည်းတော်တင်ပြဆွေးနွေးလိမ့်မယ်ခမည်းတော်ထိုင်ကြည့်အောင်မယ်သူတို့အေးအဲ့ဒါမှကျုပ်စိတ်တိုင်းကြပြအဲ့ဒီလိုတစ်ခါမှမစင်စားမိဘူးလို့ခမည်းတော်ပြောလာတဲ့အထိစူးစားကြလိမ့်မယ်အဲ့ဒါဟာဆမ်မီတဲ့အိမ်တွင်းအလှဆင်ကုမ္ပဏီတွေရဲ့လုံနီးလုံဟန်ပဲအများအားဖြင့်အဲ့ဒီလိုကုမ္ပဏီမျိုးတွေဟာကော်မရှင်စားစနစ်နဲ့အလုပ်လုပ်လေရှိတယ်အမေရိကန်မှာကုန်ကြစည်ရဲ့ဆေးရခိုင်နှုန်းကနေ15ရာခိုင်နှုန်းအထိယူကြတယ်။တိတ်ကြီးတဲ့ကုမ္ပဏီကြီးတွေကတော့20ရာခိုင်နှုန်းကနေ25ရာခိုင်နှုန်းအထိယူတယ်။ကုန်လိုက်ရတဲ့ပတ်စံကိုတပြေးတောက်တောက်ပြောပြီးနှမျောနေမယ့်အစားအကောင့်ဘက်ကလှည့်ကြည့်ပါ။အလားစင်ကုမ္ပဏီတွေဟာခမည်းတော်အချိန်ကုန်တက်တာစီရုံမကဘူး။ငွေကုန်ကြီးကြလည်းတက်တာစီကြောင်းတပြေးပြေးသဘောပေါက်လာပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ဘလို့အမားအယွင်းမှမရှိခဲ့လို့ပါပဲ။ပရိဘောဂနဲ့အလှဆင်ပစ္စည်းအယောင်ဆိုင်တွေကတဦးချင်းလက်လီဝယ်သူတွေထက်အိမ်တွင်အလှဆင်ကုမ္ပဏီတွေကိုအယောဒွတ်ပိုပေးတတ်ပါတယ်။အဲ့ဒီတက်တာခွင့်ဟာခမားတက်တာဖို့ဖြစ်လာတာပါ။ဥပမာရိုးရိုးကလေးပြပါမယ်။အဲ့ဒီလိုကုမ္ပဏီကြီးတွေကိုအယောင်ဆိုင်တွေက50ရာခိုင်နှုန်းထိရှော့ပေးတတ်တယ်။ကုမ္ပဏီကခမားအောင်20ရာခိုင်နှုန်းပြန်ပေးရင်တော့ခမားအတွက်အပုံကြီးတက်တာသေးတယ်။ဥပမာကုမ္ပဏီကစိုးဖားတစ်လုံးကိုဒေါ်လာ2000နဲ့ဝယ်ရင်1000ပဲပေးရမယ်ခမည်းတော်20ရာခိုင်နှုန်းပြန်ပေးရင်ခမည်းအတွက်ဒေါ်လာ1200ပဲကြမယ်လုံးတဲ့နဲ့အလုပ်မျိုးဟုတ်မဟုတ်လူပိန်းတောင်တည်တယ်ဒါကြောင့်ကုမ္ပဏီကြီးကြီးတွေနဲ့လုပ်ရင်ပိုကုန်ပေမဲ့အဲ့ဒီနည်းနဲ့တက်တာခွင့်တွေအများကြီးရတယ်သူတို့နဲ့လှုပ်လှုပ်တဲ့အခါခမည်းစီကုန်ကြစည်စည်ရင်တင်တိတိချာချာစစ်ပါဘောင်ချတရွက်ချင်းကြည့်ပါကုမ္ပဏီကြီးတွေဟာသူတို့ကိုယ်တိုင်စည်ရင်စစ်ခံရမှာမို့အများအားဖြင့်ဒီကိစ္စမျိုးမှာမယူသားလို့မဖြစ်ဘူးဒါပေမဲ့ဖြစ်နိုင်ရင်နှစ်ခါပြင်စစ်တင်ပါမယ်တချို့စည်ရိတ်တွေကိုပိုတင်နေထင်ရင်မေးပါအကြောင်းပြရှင်းလင်ခိုင်ပါဒါပေမဲ့တိတ်ပေးသေးမခောက်ပါနဲ့ပစ္စည်းကောင်းကောင်းသုံးရင်ဈေးကောင်းတတ်တယ်ဆိုတာတော့သတိလေးကတ်ထားသင့်ပါတယ်မခိုသင့်တဲ့နေရာမှာသွားခိုရင်ရေရှည်မှာပြဿနာဖြစ်လာနိုင်တယ်လေကိုယ်ရိတ်မြုံကလေးမချမ်းမြေရင်ဒါမှမဟုတ်ပြက်လို့ပြန်ပြင်ရဒါမှမဟုတ်ပစ္စည်းပြန်လဲရရင်ငွေကုန်လူမောဖြစ်တတ်ပါတယ်။တခါတော့ငါကုမ္ပဏီတစ်ခုကိုကျွန်တော်ငှားလုပ်ဘူးတယ်။သူတို့လုပ်ရည်ကိုင်းရေးကြောင့်နာမည်ရနေတဲ့ကုမ္ပဏီပါ။ဒါပေမဲ့အဲ့ဒီရက်ပိုင်းမှာကျွန်တော်အရန်အလုပ်များနေတာနဲ့အနီးကပ်မကြေးကျက်နိုင်ခဲ့ဘူး။သူတို့ရဲ့ဒီဇိုင်နာတွေ၊အင်ဂျင်နီယာတွေရဲ့လုပ်ငန်းတွေကိုအနီးကပ်စောင့်ကြည့်နိုင်ခဲ့ဘူး။ဒီတော့တိတ်မနေဘူးပေါ့။ဒါပေမဲ့ဒီလောက်ညံ့မှမထင်ဘူး။ဒါပေမဲ့တလားလောက်ကြတော့တိမခံနိုင်လောက်အောင်ညံ့တာတွေတွေ့လာတယ်။နောက်ဆုံးမှာအလုံးပြူဖြိုချပြီးတစ်ကပြန်ဆားရတဲ့အဖြစ်ကိုရောက်သွားတယ်။ငွေတွေတောက်တောက်လည်းကုန်သွားပါတယ်။အဲ့ဒီမှာဒီအမားမျိုးထပ်မဖြစ်ရအောင်အေယာမသင်ငန်းစာကြီးတစ်ခုကျွန်တော်ရခဲ့တာပါပဲ။အဲ့ဒါကြောင့်1အကောင်းဆုံးလူရအောင်ရှာပါ။2
သူ့လုပ်ငန်းပြီးစီးမှုအခြေအနေနဲ့စံချိန်စံညှိုးတိုင်းဟုတ်မဟုတ်ကိုအနီးကပ်စောင့်ကြည့်ပါ။ကန်ထရိုက်နဲ့ဆက်စပ်နီးအိမ်မြေပွဲစားတွေအိမ်လှဆင်သမားတွေနဲ့ပတ်သက်ပြီးအာယုံနောက်နေတယ်ဆိုရင်ကန်ထရိုက်တွေနဲ့ကျွန်တော်ဘယ်လိုအလုပ်လုပ်သလဲဆိုတာတနည်းလောက်ကျွန်တော်စီလာကြည့်ပါ။သူတို့တွေဟာပြိုင်မြင်းတွေလိုပဲမြင်းဆောင်ထဲမှာနေရင်ပြင်းရည်ပြင်းတွယ်နဲ့တားလွတ်ပြီဆိုတာနဲ့သူတို့ရဲ့အပြေးမြန်မုန်းဟာအံ့ဩစရာကောင်းလောက်အောင်ပဲ။ကန်ထရိုက်နဲ့အိမ်ပိုင်ရှင်ကြားမှာကြားလူများများဆဆမရှိပါဘူး။အများအားဖြင့်ကန်ထရိုက်ဆိုတဲ့လူတွေဟာအတော်အကန့်ရအတွေ့ရခက်တဲ့လူတွေဖြစ်တတ်ပါတယ်။ဒါပေမဲ့ခမည်းကတောင်းစီအောင်ပြင်ဆင်ထားရင်သူတို့နဲ့တွဲလို့ဖို့လေ့ကျင့်ပြီးသားဖြစ်သွားပါလိမ့်မယ်။သတိပေးချင်ပါတယ်။သူတို့တွေဟာအခွင့်အရေးရရင်ရတယ်လို့ကလိန်ကကြစ်လုံးမဲ့လူတွေဆိုတာနားလေထားဖို့ပဲသူတို့ကိုခါရဝဲရသွားလို့ရင်နာဘူးတာပြင်ခမည်းကိုအရေးခွန်ခွာပြီးသူတို့ချမ်းသာပြီးသားမှတ်ပြီးတော့ဒါပေမဲ့သူတို့လူတိုင်းထဲကတချို့ဟာအံ့ဩစရာကောင်းလောက်အောင်ကောင်းကြတယ်တချို့ကြတော့လဲတာမန်အစ်စ်အောင်မရှိဘူးအဲ့ဒါကိုခွဲခွဲခြားခြားသိဖို့ပါပဲဒါကြောင့်ကန်ထရိုက်တာရွေးပြီးဆိုရင်အတိအကျွမ်းတဲ့အဖြစ်ရင်ပိုကောင်းပါတယ်ပြီးခဲ့တဲ့သူ့လက်ရာတွေသူ့လုံနီလုံဟန်တွေကိုလေးလာပြီးသားဖြစ်နေမှမို့ကြောင့်ပါအဲ့ဒီလိုမှအတိအကျွမ်းမရှိရင်အရန်တော့မငားပါနဲ့ကိုကလည်းတွေ့ကြုံမရှိဘူးဆိုရင်ကိုလိုချင်တဲ့ကန်ထရိုက်တာအကြောင်းအိနီနာချင်းတွေကိုမေးပါအပေါင်းအသင်းတွေကိုမေးပါကန်ထရိုက်၁၀ယောက်အကြောင်းကိုပြီးရင်၉ယောက်အကြောင်းကအန်အောကုန်နိုင်ပွဲတွေဖြစ်နေတာတွေ့ရပါလိမ့်မယ်အဲ့ဒါဆိုကျန်တဲ့တယောက်ရဲ့နာမည်ကိုရေးမှတ်ထားလိုက်ပြီးတော့ပဲသူတို့နောက်ကြောင်လိုက်ဖို့ဘယ်တော့မှအချိန်မနှံ့မျောပါနဲ့အဲ့လိုလုပ်ဖို့လည်းမမေ့ပါနဲ့လွန်ခဲ့တဲ့တစ်နှစ်ကစောက်ခဲ့တဲ့ဒါမှမဟုတ်အကြီးစားပြင်ဆင်မှုလုပ်ခဲ့တဲ့လုပ်ငန်းဆယ်ခုကိုသူ့စီကတောင်းယူပါ၄-၅နှစ်ကလုပ်ခဲ့တာတွေမပါစီရပါဘူးလုပ်ငန်းနှစ်ခုလောက်ကြည့်ုံနဲ့မလုံလောက်ဘူးနော်ဆယ်ခုပြည့်အောင်လေးလာမှတန်ခါကြမယ်နှစ်ခုလောက်တပွဲတို့လုပ်ပြတဲ့ကန်ထရိုက်တွေရှိလို့ပါဆယ်ခုလောက်ပြနိုင်ပြီဆိုကြတဲ့အဲ့ဒီကုမ္ပဏီရဲ့သဘောကိုအကဲခံနိုင်ပြီလေအေးစိတ်တိုင်းကြကန်ထရိုက်ကိုတွေ့ပြီဆိုရင်ငွေရေးကြေးရေးစကားပြောရတော့မယ်ကျွန်တော်တဘောကတော့အဲ့ဒီကိစ္စကိုအဲ့ဒီလိုလူတွေနဲ့စကားပြောရမှာအတက်နိုင်ဆုံးမမာတင်းတင်းပြောစီခြင်းနဲ့အဲ့ဒီလိုမဟုတ်ရင်ခမည်းတော်သူတို့ကခက်ပြော့ပြော့လူလို့ထင်သွားလိမ့်မယ်အလွဲတကူတိမ့်သွင်းလို့ရတဲ့လူစားမျိုးလို့ထင်သွားလိမ့်မယ်လူကျင်နာဖြစ်စေချင်တာကိုစိတ်ထဲမှာရှင်းနေပြတ်နေဖို့လိုတယ်ဘတ်ဂျက်နဲ့ပတ်သက်ပြီးအလျှော်တင်းမရှိဘူးဆိုရရဲ့ပြီးရမယ့်နေ့ကိုအတူဆုံးမလုပ်နိုင်ဘူးဆိုရရဲ့ကိုအစာကလေးကအပြက်လှုပ်ထားပါ။လုပ်ငန်းချိန်မီပြီးစီးဖို့ကိစ္စမှာကိုယ်တိုင်လဲတိုးတက်မှုအမြဲစောင့်ကြည့်ဖို့လိုပါတယ်။အဲ့ဒီလိုလှုပ်ခြင်းအပြင်ကန်ထရိုက်တာလည်းခမည်းတော်ဖြုံလာလိမ့်မယ်။ကျွန်တော်ကန်ထရိုက်တယောက်နဲ့ကြုံမှုတယ်။ရေချိုးကန်းထဲကရေပန်းပြင်တော့နှစ်လကြာတယ်။သူတို့ရဲ့ကိုယ်ပိုင်ဘာဟီရတွေအရေးပေါ်တွေနဲ့ကြီးရှုပ်ရှက်ခံနေလို့လေ။မိတ်ဆွေလင်မယားကကန်ထရိုက်ငိုပြတိုင်းအဟုတ်မှတ်ပြီးရှိတာခြာကျွေးရင်သူတို့ရဲ့တနာစရာဇလန်းပမာတွေကိုနားဆင်ရသေးတယ်။အဲ့ဒီလိုနဲ့နှစ်ရက်ပြီးနိုင်တဲ့အလုပ်ကိုနှစ်လအချိန်ယူသွားတယ်။ကဲဘလောက်စိတ်ပြက်စရာကောင်းလဲ။ဒါလိန်လဲမှုပဲ။ရာဇဝေးကျောင်းထဲတောင်ဆွဲဖို့ကောင်းတဲ့ကိစ္စမျိုးပဲ။အဲ့ဒါဟာဒီနေ့ကန်ထရိုက်တွေရဲ့ဇယိုက်လက္ခဏာပါပဲ။အိမ်မြေတံမိုးတက်မတက်တည်ကြအောင်ဘလို့လုပ်မလဲ။ကိုပစ္စည်းကိုကိုကိုယ်တိုင်တံပိုးထားမှအဲ့ဒီပစ္စည်းတံပိုးတက်မှာပါ။ကျွန်တော်ပိုင်အဆောက်အုံတွေကိုရောက်သွားပြီဆိုရင်ဘာလူနေတယ်ဘာမှားနေတယ်ဆိုတာကျွန်တော်တန်းသိတယ်ကျွန်တော်မျက်စိကတန်းမြင်တယ်တွေ့ရတဲ့ကျွန်တော်ချက်ချင်းပြင်ခိုင်းတယ်ချက်ချင်းပြင်မပြင်လဲတေးကြအောင်လုပ်တယ်ဆေးကွာနေတာမျိုးခန်းစည်းတွေဆိုဖာဖုံးတွေစွန့်ထင်းနေတာမျိုးမီးလုံးကျွမ်းနေတာမျိုးကအဆပေါ့ပြင်ဆင်ထိမ့်သိမ့်တဲ့စနစ်ကိုပထမတန်းစားလုပ်မထားရင်အပြက်စီးမြန်မှာပဲတခုပြက်ပြီဆိုရင်ဇဲဆက်တယ်လို့တခုနဲ့တခုကူးဆက်သွားနိုင်ပါတယ်အဆောက်အုံတခုအကောင်းဆုံးချိန်နေမှာတည်တတ်နေဖို့ပိုင်ရှင်ကိုယ်တိုင်မှရောနေထိုင်တဲ့လူတွေပေါ်မှာပါတည်ပါတယ်အဆောက်အုံတခုဆိုတာကျွမ်းကျင်မှုတွေတီထွင်ဖန်တီးမှုတွေငွေတွေလုပ်ငန်းတွေနဲ့စုပေါင်းထားတာအရာမအဆောက်အုံကြီးတခုဟာတိဆောက်သူတွေကုန်ခဲ့တဲ့အချိန်တွေရဲ့သင်္ကေတပါအဲ့ဒီလိုအဓိကရအဆောက်အုံကြီးတွေဟာအချိန်ကာလတစ်ခုရဲ့ဝိညာဉ်လို့ပြောနိုင်ပြီးအဲ့ဒီကာလရဲ့စီးပွားရေးအခြေအနေကိုကိုးစားပြုတဲ့ပြယုံလို့လူသားအာမန်အဖြစ်လဲပြယုံလို့လဲဆိုနိုင်ပါတယ်အဲ့ဒီလိုအဆောက်အုံကြီးတွေဟာလူဖွဲ့စည်းအတွက်လူသားအာမန်ဖြစ်လဲအတိမတ်ပြုနိုင်ပါတယ်တိဆောက်ပြီးတဲ့နောက်နှစ်ပေါင်းများစွာအတွန့်ရှည်ပြီးကြာလေလေအပူတန်လေလေ
အမွေးနှစ်စုဘူးကြီးဖြစ်လာမှအသေးချပါဒါဟာဘီလီယနာတယောက်ဖြစ်လာဖို့အရေးကြီးဆုံးခြေလှမ်းလည်းဖြစ်တယ်။တပြိုင်တည်းမှာခမည်းရဲ့အဆောက်အုံကြီးဟာငွေကြီးတန်ဖိုးတာမကတမျိုးလုံးနဲ့ဆိုင်တဲ့သမိုင်းတန်ဖိုးပါတက်သွားပြီ။ကျွန်တော်ဟာအလှူဒါနတွေအများကြီးလုပ်ခဲ့တယ်။ဒါပေမဲ့ကျွန်တော်ရဲ့တန်ဖိုးအရှိဆုံးလက်ဆောင်ကတော့နေရာဒေသအနှံပြားမှာဆောက်လုပ်ခဲ့တဲ့အဆောက်အုံတွေပါပဲ။အဆောက်အုံတစ်ခုတန်ဖိုးတက်သွားရင်အဲ့ဒီပတ်ဝန်းကျင်တစ်ခုလုံးကိုခရက်ရိုက်ပါတယ်။ Tramp ဆိုတဲ့နာမည်နဲ့အဆောက်အုံရှိတဲ့ရက်ွက်တိုင်းအိမ်စည်းမြေစည်းတွေလှုပ်လာတတ်ပါတယ်။အရာဟာစီးပွားရေးအရာသာမဟုတ်ဘဲရင်းကျေးမှုပိုင်းမှာပါကျွန်တော်အောင်မြင်တာပါ။အဲ့လိုခမားရဲ့အိမ်မြေတန်ဖိုးမြင်လာအောင်တလှမ်းပြီးတလှမ်းတက်လာပြီးတဲ့နောက်ပိုင်းမှာဥယျာဉ်ပန်းချံနဲ့မြေပြင်စိုက်ပျိုးခြင်းလုပ်ငန်းအိမ်တွင်းလှဆင်လုပ်ငန်းပြင်ဆင်ဆောက်လုပ်ရေးလုပ်ငန်းများခမားဆက်လို့ရမှာကပတ်ဝန်းကျင်အားအိမ်နီးနားချင်းတွေကိုစီယုံဖို့ပဲခမားလိုရည်ရွယ်ချက်မျိုးရှိလာအောင်တိမ်သွင်းရပါမယ်ကျွန်တော်ကတော့အိမ်နီးနားချင်းများအဖွဲ့ဆိုတာကလေးမျိုးဖွဲ့စည်းတည်ထောင်စေခြင်းနဲ့အဲ့ဒီဖွဲ့စည်းမျိုးဟာရာဇဝတ်မှုတားဆီးရေးရင်းမောင်းနှင်မှုအစဉ်ပြေရေးနဲ့ပန်းချံထိမ့်သိမ်းပြုပြင်ရေးအတွက်ပါအသုံးဝင်ပါတယ်ဒါတင်မကသေးဘူးအမိုက်သိမ်းစနစ်နဲ့စွန့်ပစ်ပစ္စည်းပြန်သုံးချဖို့လုပ်ငန်းတွေကိုဆောင်ရွက်နိုင်ပါတယ်ကိုတူရဲကောင်းနေလို့မဖြစ်ဘူးလေပဝင်းကျင်ကောင်းမှခမားစိတ်ချမ်းသာမှာပေါ့ဆိုပါတော့ခမားကကဘာပေါ်မှာကောင်းဆုံးဘရိုင်ယိုနီဝစ်ဆောင်ဝဲဝဲနိုင်တယ်ဆိုပါစို့အဲ့ဒီဝစ်ဆောင်ဝစ်ပြီးဖနှက်ဆုံနဲ့လဲစည်းဟောင်းနေဆိုရင်အဲ့ဒီဘရိုင်ယိုနီဘာတန်ဖိုးရှိတော့မှာလေတိုက်တာအိမ်ယာတွေလည်းအဲ့ဒီအတိုင်းမှာပဲအိမ်ကြီးအိမ်ကောင်းတွေကျွန်တော်တွေ့ဘူးပါတယ်ဒါပေမဲ့ပြင်ဆင်ထိန်းသိမ်းမှုမနှိမ့်တော့နှမျောစရာဖြစ်ကုန်တာပေါ့စီးကောင်းစားပြန်မတော့ဘူးမြက်ခင်းကိုမဖြတ်ဘူးအိမ်ရှိမှာတာယာတွေပြားနေတဲ့ကားပြက်တစ်စီးကငုတ်တုတ်တန်ကြီးတွေတက်လို့ဆိုရင်ဗမာကျက်တည်ရှိတော့မှလဲအိမ်လဲကျက်တည်မရှိဘူးလမ်းရောရက်ွက်ပါအကြီးတန်းတာဒါမျိုးကခုနကပြောတဲ့အဖွဲစည်းမျိုးကလေးရှိရင်လွယ်လွယ်ဖြေရှင်းနိုင်ပါတယ်အိမ်ပြေတန်ဖိုးတက်တယ်ဆိုတာဒီလိုသေးဖွဲကလေးတွေနဲ့ပါဆိုင်နေနော်ခမရဲ့ရင်းနှီးမပြုတ်နံမှုနဲ့လဲဆိုင်နေခမရကဲအဲနောက်တစ်ခုကခမရဲ့အိမ်မြေစည်းကိုကင်လှုပ်တဲ့အထိဖြစ်လာရင်တော့သက်ဆိုင်ရာကိုစတင်ပါတနည်းအားဖြင့်မြို့တော်ဝင်စီစားတဆောင်ရေးတင်လိုက်သေးတယ်ကျွန်တော်တို့မင်းဟတ်တန်ကပြင်စမရိတ်တာလမ်းရဲ့အခြေအနေစိတ်ပျက်စရာကောင်းနေပုံကိုလှမ်းတိုင်လိုက်တာလीလမ်းဘေးစည်းတွေတွေကြောင့်လမ်းရဲ့အလှပြက်နေပြီလေသူတို့ကသူတို့ကိုသူတို့စစ်ပြန်တွေတဲ့လေစစ်ပြန်ဆိုရင်အလှလက်ဆောင်ပစ္စည်းအသေးဖွဲကလေးတွေရောင်းခွင့်ရှိတာကိုအလကားပါသူတို့ထဲမှာတကယ်စစ်ပြန်ကလက်တဆုပ်စားတော့မရှိဘူးပါရီကမွန်တိန်ရိတ်တာလမ်းပေါ်မှာဈေးတယ်ဘယ်နှစ်ယောက်ခမားတွေ့ဘူးလဲမတွေ့ဘူးမဟုတ်လား